ာပါရှင်မီဒီယာကွင်းပရိသတ်တွေအတွက်ပုံမှန်အစားအသောက်တွေစာဒီတစ်ခေါက်မှာတော့ရင်ထဲမှာ AB ချိုးစိတ်မွှေးအီသွားမဲ့အချိုပွဲဆိုင်လေးနဲ့မိတ်ဆက်ပေးကြပါတယ်ဒီနေ့ရောက်ရှိနေတာကတော့ပဇွန်နာမြို့နယ်45လမ်းနဲ့ဘိုးချုပ်လမ်းတောင်ကရွှေပလီဒိန်ချင်ကူဖီမလိုင်ဖာလူဒါနဲ့ရေကဲမုတ်ဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်မှာရှိတဲ့ဈေးနှုန်းတွေက3500ကနေစပြီးတော့9500လောက်ထိအမျိုးမျိုးကျတင်နေတာပဲဖြစ်ပါတယ်။နွားနုဆိုတဲ့မှာတဘောကနွားနုစစ်စစ်ကိုပဲလှုပ်တုံးတယ်။နောက်ပြီးတော့ပါဝင်တဲ့အသီးဆိုစတော်ဘယ်ဆိုလဲစတော်ဘယ်ဒီအသီးစစ်စစ်လက်လက်ကိုပဲလက်လက်ပဲအစ်စ်ပဲတုံးတယ်။ရန်ကုန်မှာအကောင်းဆုံးဆိုင်တွေကတဆိုင်ဖြစ်ပြီးတော့ဘလို့အရင်အသွေးတွေနဲ့ရောင်းချပေးနေတယ်။ဘာရီသုံးဆောင်လို့ရမလဲဆိုတာကိုသိရဖို့ဗီဒီယိုလေးကိုအဆုံးထိဆက်ကြည့်ပေးသွားဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။ပါညီမဒီချေပလီတင်ခြင်းရတော့ဆက်ရေးမှလည်းဟုတ်တယ်နောက်ဒီချေမလည်းထောက်လည်းဟုတ်တယ်။ဥပမာ1998 99နောက်ပိုင်းရောက်ခွင့်နဲ့အခုနဲ့ဆိုရင်တော့3,330ကျော်ပြီမှာဟုတ်တယ်။မီဒီယာကွင်းပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီတစ်ပတ် Weekend to Do အစီအစဉ်လေးမှာတော့ပရိသတ်များအတွက်ချေပလီဒိန်ချင်ကူဖီမလိုင်နဲ့ရေကဲမုတ်ဆိုင်လေးကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ရန်ကုန်မြို့မှာဒိန်ချင်ကူဖီမလိုင်နဲ့ရေကဲမုတ်စတဲ့ No Trap ပစ္စည်းတွေနဲ့ပတ်သက်ရင်အကောင်းဆုံးဆိုင်တွေကတဆိုင်ကတော့ရွှေပလီဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်ရဲ့ထူးခြားချက်ကတော့ဘယ်မီနျူးမဆိုမလိုင်အပြည့်နဲ့လုံးဝမခိုထားတဲ့အရာသာနဲ့သုံးဆောင်နိုင်တာပဲဖြစ်ပါတယ်ရန်ကုန်မှာဆိုင်ခွဲပေါင်း5ဆိုင်ရှိပြီးတော့ဆိုင်ဖွင့်လှစ်ခဲ့တဲ့တက်တန်းကနှစ်ပေါင်း35နှစ်ခန့်ရှိခဲ့ပါပြီဟုတ်ကွာဒီဆိုင်လေးစားကြတော့မှလှဲတဲ့မှာကြတော့လှဲတဲ့တော့ကာဗာနန်တော့ပြင်တာမှာတစ်ဆိုင်ရှိရဲ့နောက်ဆန်းချောင်းလည်းဆန်းချောင်းမှာတစ်ဆိုင်ရှိရဲ့မော်တော်လေးလမ်းမှာတစ်ဆိုင်ရှိရဲ့နောက်ပြီးတော့138လမ်းမှာတစ်ဆိုင်ရှိရဲ့ဟုတ်ကဲ့ဆာမှာဖောက်တာရရဲ့နောက်ကဖောက်တာဆိုမှဖောက်တာဆိုရင်နောက်မှညူးညူးဖောက်တာရရဲ့ရှယ်ဖောက်တာရရဲ့နောက်ပြီးဆုံးဖောက်တာရရဲ့နောက်ပြီးတော့ဒိုမီနိုရရဲ့နှက်တုတ်တာထင်ချင်းရရဲ့အခုလို့ရှိရင်ဟိုပါပေါ့ဒိန်ချင်နဲ့ပတ်သက်ပြီးတော့တကြားဒိန်ချင်ရှိတယ်ထန်ရက်ဒိန်ချင်ရှိတယ်နောက်စတော်ဘယ်ရီဒိန်ချင်ရှိတယ်အဘလူးဘယ်ရီရှိတယ်အခုလို့ရှိတဲ့ရက်ရှိတယ်နောက်ပြီးတော့ရှိနေကံပေါက်ရှိရမှာနွားနုဆိုတဲ့မှာတဘောကနွားနုစစ်စစ်ကိုပဲလှုပ်တုံးတယ်နောက်ပြီးတော့ပါဝင်တဲ့အသီးဆိုစတော်ဘယ်ဆိုလဲစတော်ဘယ်ဒီအသီးစစ်စစ်လက်လက်ကိုပဲလက်လက်ပဲအစ်စ်ပဲတုံးတယ်အခုအသီးအသီးလေးဆိုနေကံပေါက်ရှိရနောက်ပြီးတော့ဘလူးဘယ်ရီရှိရအဲ့ဒါဆိုတကယ်အသီးအစ်စ်ကိုပဲတုံးတယ်မှာလို့ကြောင့်အေးကန်းဆောက်ထားရမှာဟုတ်အေးကန်းကြောင့်ကိုတော်နဲ့မှလည်းအေးကန်းထားထားတယ်အပေါ်မှာလည်းအေးကန်းထားထားတယ်အပေါ်ကကျတော့ရေကဲမှုတ်တွေထားတယ်ကိုတော်နဲ့မှကျတော့လက်ဆက်နဲ့အသီးတွေကိုတူလောင်ထားရမှာဟုတ်ချွေပလီဆိုတဲ့ဆိုင်လေးမဖြစ်လာခင်မှာလွန်ခဲ့တဲ့နှစ်ပေါင်း90လောက်ကဗဘဲတန်းမြို့မှာအင်းလေးဆိုတဲ့ရေကဲမှုတ်ဆိုင်လေးကိုမိဘတွေဘက်ကဖွင့်လှစ်ခဲ့ပြီးတော့သားသမီးများကိုအရေးသွေးကောင်းအာဟာရပြည့်ဝတဲ့ဒိန်ချင်ဖာလူဒါကူဖီမလိုင်ရေကဲမုတ်စတဲ့ပြုတ်လုံနည်းတွေကိုအစင်စင်မျှဝေခဲ့ကြတာပဲဖြစ်ပါတယ်။ဒါကြောင့်လဲရန်ကုန်မှာအကောင်းဆုံးဆိုတဲ့ဆိုင်တွေကတဆိုင်ဖြစ်လာခဲ့တာပါ။ရှိပလီဆိုင်မှာတုံးနေအဓိကပါဝင်ပစ္စည်းတွေဖြစ်တဲ့နွားနို့ကိုလွန်ခဲ့တဲ့9နှစ်လောက်ကထိတန်လင်ကကိုပိုင်နွားချံမှာမွေးမြူထုတ်လုပ်ခဲ့တာလို့သိရပါတယ်။အခုလက်ရှိမှာတော့ပါဝင်ပစ္စည်းအလုံးကိုထိတ်တန်းအေးအသွေးရရှိစေဖို့အတွက်တရသည်ဆိုရင်မန္တလေးကစိန်တလုံးဒူးရင်သည်ဆိုရင်လည်းမြိတ်မြို့ကအကောင်းဆုံးဒူးရင်သည်တွေကိုပဲတင်သွင်းပြီးတော့စတော်ဘယ်ရီသည်ဆိုရင်လည်းပင်လယ်ပြား Frozen Company စတဲ့အရေးအသွေးကိုစိတ်ချရတဲ့ company တွေစီကပဲတင်သွင်းတယ်လို့သိရပါတယ်။အသည့်အနှံနဲ့ဒိန်ချင်ရေကဲမုတ်များထုတ်လုပ်တဲ့အခါမှာလက်ဆက်တန့်ရှင်းဖို့နဲ့အရသာကိုရောမသွားစေဖို့အတွက်ကိုပိုင်အအေးခန်းကြီးကိုတည်ဆောက်ပြီးတူလောင်ထားတာဖြစ်ပါတယ်။ဟိုးရင်ကစိုင်မာပါဆယ်လာဝယ်ရင်တစ်ခါသုံးခွက်နဲ့ထည့်ပေးတာဖြစ်ပေမယ့်နောက်ပိုင်းမှာတော့အရသာပြောင်းလဲမှုမရှိစေဖို့အတွက်အရေးအသွေးမြစ်ပလတ်စတစ်ဘူးတွေနဲ့ထည့်ပြီးရောင်းချပေးပါတယ်။ရွှေပလီဆိုင်ကိုရန်ကုန်မြို့မှာဆိုင်ခွဲ9ဆိုင်ဖွင့်လှစ်ထားပြီးတော့မန္တလေးကော့တာမော်လမြိုင်မြိတ်တဝဲစတဲ့မြို့ကြီးများကိုတရဝင်းကိုယ်စားလှယ်များနဲ့ပြန်ပြူရောင်းချပေးနေပါတယ်။တနည်းအားဆိုလို့ရှိရင်မဟာဘောညနေပိုင်းစိန်ဆိုပူရော့ကြတယ်။ချွေပေတင်းချင်းဟိုမစားဟောပါဘောနော်လာရောက်မသုံးစားဘူးလေလေမစားဘူးတဲ့လူတွေပေါ့နော်လာရောက်သုံးစားကြည့်ပါတော့ရန်အရတာရှိပါတယ်လို့အဘွားပစ္စည်းစစ်စစ်နော်နှုတ်စစ်စစ်နဲ့ထုတ်လုပ်ထားတဲ့အတွက်နော်ကျမ်းမာရတော့လည်းညှို့ညွတ်ပါတယ်ဟုတ်